ကျွန်တော်မင်္ဂလာပါကျွန်တော်တို့ Fighter Under Team ကစီစဉ်ပုံမှန်တက်ဆက်နေတယ်။ Twitch Game ဖြစ်ပါတယ်ကွနော်။ကျွန်တော်ဒီနေ့တက်ဆက်ပေးခြင်းနဲ့လည်းပွဲလေးကညိုကြီးပေါ့နော်။တပည့်ညိုအရင်ကောင်းခဲ့တဲ့အချိန်တော့ Muay Thai Fighter ကိုပထမအချိန်မှာတင်နှစ်ချိန်တိတိမှိတ်လေအောင်ထိုးပြီးတော့အလဲထိုးနေအနိုင်ဖြစ်တဲ့ပွဲလေးပေါ့နော်။ဆိုတော့အခုညိုကြီးဘယ်လောက်ထိကျန်လဲဆိုတော့ကျွန်တော်တို့ဆက်လက်ကြည့်ရှုခံစားနေရအောင်နော်။ Brown Brown ရှိဆိုင်နော်။ဒီညိုကညီတော်ဖြစ်လို့ Muay Thai Fighter အပြတ်ဆုံးပေါ့နော်။ Brown Brown ရှိဆိုင်နဲ့ညိုကြီးချက်တွေထောက်တော့နော်ဒုကိရကနေဝိုင်လက်ခရော့ဆွဲယူရခရော့ဆွဲရတော်လေးကောင်းတယ်နော်ဘုနာဖက်တာဟက်ကိရကနေညူကြီးဒုကိရခက်တယ်ဒီရက်ဖိုက်တာရဲ့ပုတ်ချီရပါဝါပါဝါတင်းထော်နော်ညူရပါဝါပုတ်ကောင်းတွေ့နေတယ်ကျွန်တော်ခေတ်ထိုက်ကြည့်ရတော့ပဲနော်ခုစစ်တကယ်နဲ့ဒီညောင်းလေးကျတော့ဖီယာဖီယူတော့ပေါ်လို့ဒီတွေ့နော်ဖီယေနော်ညူတူချက်တွေမပြီးကြလုံးနော်ဒီညောင်းလေးကျွန်တော်ခေတ်ကခုယူကရဖြစ်နေပြီနော်ဆောချူမလေးညူကြီးကျတော့ဖီယာဖီယူနေပြရတယ်ဒုတိယကနေကြည့်ကြရအောင်မူရခိုင်တာတကယ်တော့တကယ်နဲ့သူရလေဒုက္ခရကနော်ပိုရှိုးဒီတော့ဆောက်ဖို့အပတ်သက်ကိုသူရဩရိုင်းသူအထူးမြင့်ချူအီဘုဒ္ဓဖိုက်တာဒီမိုးတော့ထောင်းပါရောပထမရှိမှနေလူကြီးခရော့ဆိုရချီရောနော်နှစ်ချင်းတက်ချီရောပထမရှိမှနေဒီမိုးတော့ထောင်းလို့ရောနော်နာတောင်းလိုက်ရတယ်တမင်းနဲ့22 24စက္ကန့်မှာလေနော်ဆက်ဆက်လေးပြန်ကြည့်ရအောင်သူထလို့ဒီတော်ဒီကောင်ပိုရှိုးရီအဲ့ဒီကနန်ချင်းနေတဲ့ချီပါချင်းနန်ဒီချက်ထောက်တဲ့ချက်ချီပိုရှိုးတဲ့ချက်ချီရီနခုထုံးရနော်အော်တီတီမီမီမို့နော်ကဲခိုးရဆိုင်နော်နာတောင်းနေမှာဖိုက်တာလဲလူကြီးတွေတော့ရှောက်ခဲ့တယ်နော်ဟိုကြီးဖိုက်ကြတဲ့ကနေဒီကျစပ်ပြပြီးတော့လိုက်ချူးနေရောပြင်းညစ်တော့မနာနာပြပြီးအပတ်ကနေထူတယ်နာတော့တော့ဖျက်ပြီးရနေလို့ဒီ1 2 4 3 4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 ပြတ်ချီပြတ်ချီပါလေနှစ်ချင်းပြီးပြီးမှတ်စရင်လည်းပြီးပြီနော်မှတ်စရှိကြမြောင်းမှာပြန်ထလာနော်ဒါမဲ့ညူကြီးတွေ့ဆော့ဖျက်ပေးတယ်အိုးထက်ထကြပြီချက်နှစ်ခုတည်းပဲနော်ကဲလေးတော့မလည်းမူရပိုက်တော့လူကြီးတွေကလည်းဝင်ယူပို့ရှော့ထိုးလေကဲအမစင်ရှိရနေအသုံးညပြဆိုင်နော်ဘုရားချီမရမစင်3ရင်းအချိန်ခံ3ရင်းအချိန်ချီရမလဲကွာညတော့မလုပ်ရဆုံးမယ်နော်ဘုရားချီမရ3ရင်းကြီးကြီးမစင်ရေခံနေမယ်ကျွန်တော်လုံးနေလိုက်တယ်တထိုးလေသူပဲထက်နာအောင်နော်ဟုတ်ကောင်းတော့တော်လေးကောင်းတော့မူထိုင်းတော့ပထမအချိန်မှာလေနှစ်ချိန်တိတိမှိလေအောင်ထိုးရမှာမာတီကမီးဟာလေရေးစကမှာပဲကမီးလို့ဟာလေတို့ပြီမိနစ်တွင်းအောင်ကမီးနေရတယ်ကဲဒါတော့တပင်ညူကြီး
တပီညူကောင်းခဲ့တဲ့အချိန်တော့နော်မိုဒိုင်းဖိုက်တာကိုပထမ1မိနစ်နဲ့50စက္ကန့်အတွင်းမှာလည်းနှစ်ချိန်တိတိအလေးထိုးပြီးတော့အနိုင်ယူခဲ့တဲ့ပွဲလေးပေါ့နော်ဆိုတော့ဆိုနီကြည့်ပေးတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်လူစုဝင်သားများလည်းပွဲကောင်းနေကိုနေ့စဉ်နဲ့များပုံမှန်တက်ဆက်ပေးသွားဖြစ်လို့ကျွန်တော် YouTube channel လေး subscribe လုပ်ရသေးတယ်နော် subscribe လုပ်သွားပေးကြပါဦးနော်အားလုံးကျေးဇူးတင်ပါတယ်